မန္တလေးမြို့ကမိလောင်ခဲ့တဲ့မင်္ဂလာဇေကြီးကဆိုင်ငန်းတွေအတွက်ယာယီနေရာကိုမဲနှိုက်စနစ်နဲ့နေရာချပေးခဲ့ပါတယ်။အောင်အောင်ကသတင်းပေးပို့ထားပါတယ်ရှင်။မန္တလေးမြို့မင်္ဂလာဇေကြီးကိုမတ်လ22ရက်နေ့ကမိလောင်မှုဖြစ်ပွားခဲ့ပါတယ်။မိပေးတဲ့ဇေသူဇေသားတွေဈေးပြန်လဲရောင်းချနိုင်ဖို့35လမ်းမဟာနွယ်စဉ်အကစားကွင်းမှာယာယီဈေးဆိုင်ငန်းတွေကိုဂျွန်လ1ရက်နေ့ကနေစတင်ပြီးဆောက်လုပ်ခဲ့တာပါ။ဒီလိုမီးလောင်ပြီး9လကြာမှာတော့စတင်ပါလ3ရက်နေ့မှာမဲနှက်စနစ်ဖြင့်ယာယီဆိုင်ငန်းတွေကိုနေရာချပေးခဲ့ပါတယ်ဈေးကျိုးတော့လောင်နေဈေးမီဈေးဖတွေနဲ့ဒါကျွန်တော်တို့အချင်းချင်းခါကညှိနှိုင်းပြီးတော့ဒါသူတို့ရဲ့ဆန္ဒကလည်းများများထွက်ချင်ပြီးဒါကျွန်တော်တို့ကလည်းဈေးကိုတင်တာစနစ်နဲ့ခေါ်ပြီးတော့ဒါသိန်းပေါင်း2300ကျော်ကျော်ဒါအကုန်ကြခံပြီးတော့ကုမ္ပဏီ3ခုတင်တာအောင်တဲ့ကုမ္ပဏီ3ခုနဲ့တိစောက်ခဲ့ပါတယ်အခုပြီးတဲ့အတွက်ဒါကျွန်တော်တို့ဒီနေ့မှာမဲနိုင်နေရာခြားတာချင်းဖြစ်ပါတယ်လက်ရှိယာယီဈေးဆိုင်ငန်းတွေမှာတခန်းကို6ပေပတ်လည်းနေရာချပေးပါတယ်လက်ရှိဆိုင်ငန်းတွေမှာတော့လိုအပ်ချက်တွေကတော့ရှိနေပါတယ်အခန်းတီးကြနေတော့ပြန်ပေးတယ်အကုန်လုံးကတော့ကွက်တိပါပဲဒါပေမဲ့အဲဒီဈေးရောင်းဝယ်လေးပဲပေါ့ညီမတို့ကကြာအခုနေရာအပြောင်းလဲဖြစ်တာလေးဒီဘက်မှာ35လမ်းလမ်းမအနေနဲ့ရောပေါ့နော်အမျိုးမျိုးတော့လာတာပဲဈေးရောင်းဝယ်လေးပါလေးလည်းအရင်ကလိုမျိုးပေါ့ကောင်းကျင်တာပေါ့အခုနေရာအစ်စ်ဖြစ်တာပြီးတော့အစာဦးနဲ့အခုမီးတွေပါလေးလည်းမရဘူးပြောသေးရဲ့လက်ရှိဆိုင်ငန်းနေရာပေါ့နော်အကာဒီပါညာဆိုလည်းမပါဘူးမိုးတွေပါလေးရွာတယ်ဆိုရင်တော့မှမိုးလုံးမိုးပါညာဆိုတာကိုတနေရာစာဆိုပေမဲ့လေဘေးပန်းအောင်ကျင်ပါညာနဲ့ဆိုရင်အဆင်မပြေဘူးရေမြောင်းနေပါလေးဆိုတာလည်းကြီးတော့ကြီးထားသေးတာပဲအဲ့ဒါတွေလည်းကိုထူကိုထားပဲပြန်လုံးရမယ်လို့တော့ထင်တာပဲရှင်ဟောယာယီဈေးဆိုင်ငန်း300ကျော်ကိုတိမ်ပေါင်း2300ကျော်ကုန်ချခံပြီးမန္တလေးမြို့တော်စီပင်သာရေးကော်မတီဘတ်ဂျက်နဲ့တင်တာအောင်တဲ့ကုမ္ပဏီ3ခုကတာဝန်ယူပြီးဆောက်လုပ်ခဲ့တာပါကျွန်တော်အောင်ပါ